အားလုံးပဲမင်္ဂလာပါဒီတစ်ပတ်5 minute cut season မှာတော့ကျွန်တော်ဒီ AutoCAD မှာtest တွေကိုကျွန်တော်တို့ 3D ပြောင်းတာပေါ့နော်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီ 3D test တွေဘယ်လိုမျိုးအလွယ်တကူပြုလုပ်လို့ရလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့အဲ့ဒါလေးကဒီ AutoCAD 3D နဲ့အခြေခံပိုင်းရင်းနှီးပြီးသားလူတွေဆိုရင်ကိုလွယ်တကူနဲ့ကိုယ့်အကူစမ်းသပ်ပြီးတော့လုပ်လို့ရကြမယ်လို့ထင်တဲ့အတွက်ကြောင့်ကျွန်တော်တေချာပြောမပြခဲ့တာပေါ့နော်ဒါပေမဲ့အဲ့ဒါလေးကိုမေးတဲ့သူလေးတွေခဏခဏတပတ်မဟုတ်ရင်သူတို့လုပ်တဲ့ဟာထဲလွယ်အောင်ဘယ်လိုလုပ်လို့ရလဲပေါ့နော်အဲ့လိုလေးတွေသိကျင်လို့လည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မေးတဲ့သူလေးရှိတော့ကျွန်တော်လည်းဒီမှာတခါတည်းပေါ့နော်ပိုးပြီးလွယ်မဲ့ရိုးရှင်းမဲ့နည်းကိုဒီမှာပြောပြပေးသွားတာပေါ့နော်အဲ့ဆိုကျွန်တော်တို့အခုဒီမှာကြည့်ကြည့်မယ်ဆိုရင်ဒီ AutoCAD မှာကျတော့ကျွန်တော်တို့ဒီ test ကကျွန်တော်တို့ဒီ 3D test အနေနဲ့ရအောင်ကျွန်တော်တို့တန်းထွက်အောင်ကျွန်တော်တို့တခါတည်းလုပ်လို့ရတဲ့ရေးလို့ရတဲ့ tool ကမပါဘူးပေါ့နော်မပါတော့ဒီမှာကျတော့ကျွန်တော်တို့ဒီ 2D ပဲကျွန်တော်တို့ရေးရမှာပေါ့နော် 2D test အနေနဲ့ပဲကျွန်တော်တို့ပုံမှန်တိုင်းပဲ test ရေးတယ်လို့ကျွန်တော်ရေးမယ်ရေးပြီးတော့အဲ့ဒါကိုပဲကျွန်တော်တို့ 3D ပြောင်းဖို့အတွက်ကျွန်တော်တို့လုပ်ရမှာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အဲ့လိုလုပ်ဖို့ဆိုရင်ဒီမှာကျွန်တော်တို့test ရေးဖို့ဆိုရင်တော့ကျွန်တော်တို့ဒီ 3D view တိုင်းပဲကြည့်တတ်တယ်ဆိုရင်လည်းကျွန်တော် 3D view တိုင်းရေးလိုက်လို့ရတယ်ပေါ့နော်ကျွန်တော်ဒီ annotate ထဲကိုဝင်ပြီးတော့ကျွန်တော်ဒီ single line နဲ့ဖြစ်ဖြစ် multi test နဲ့ဖြစ်ဖြစ်ပေါ့နော်ကျွန်တော်ရေးလိုက်လို့ရတယ်အဲဆိုကျွန်တော် 3D ရနေပဲကြည့်တတ်တယ်ဆိုရင် 3D ရနေရေးလို့ရတယ်ဒါပေမဲ့တစ်ခုရှိတာကကျွန်တော်တို့ဒီ test ရေးပြီးရင်ကျွန်တော်တို့နောက်ထပ်ဆက်သုံးမဲ့ command တွေမှာကျွန်တော်တို့ဒီ expert 2မှာဆိုရင်ဒီမှာ modify နဲ့မှာဆိုရင်ဒီ modify test ထဲမှာသုံးရမယ့်ဟာတွေကကျွန်တော်ဒီ 3D မှာအလုံးမလုပ်တာပေါ့နော် 3D view ချိန်ထားရင်ကျွန်တော်တို့အလုံးမလုပ်တာမျိုးတွေရှိတယ်ပေါ့နော်ဥပမာ explode တက်သုံးရမှာအဲ့ဒါကိုကျွန်တော်တို့ 3D မှာချိန်ပြီးတော့သုံးလို့မရဘူးအဲ့ဆိုကျွန်တော်တို့တခါတည်းပဲကျွန်တော်ဆိုရင်တော့ဒီ 2D ပြောင်းပြီးတော့ဒီtop view ကနေပြောင်းပြီးတော့ပဲကျွန်တော်ဒီလို test ရေးပြီးတော့ဒီ explode တက်လုပ်ပြီးမှကျွန်တော်တို့ပြန်ပြီးတော့ 3D view ပြန်ချိန်ပေါ့နော်အဲ့လိုပဲသွားလိုက်မယ်3D view မှာပဲ test ရေးထားရင်လေဒီ explode လုပ်တဲ့အခါကျရင်ကျွန်တော်တို့ဒီလို top view ကိုပြန်ပြောင်းအောင်အတူတူပေါ့နော်တော့ကိုပြန်ပြောင်းပြီးမှတခါ 3D ကိုပြန်သွားအဲ့လိုလုပ်အောင်အတူတူအဲ့ဆိုအခုကျွန်တော်ဒီမှာ annotate ထဲကနေ test ကိုကျွန်တော်တို့ single line test နဲ့ကျွန်တော်ရေးလိုက်မယ်ကျွန်တော်တို့ point ကောက်လိုက်မယ်ပြီးရင် height ပေါ့နော်အပေါ်ပေးလိုက်မယ် height ကကျွန်တော်တို့20ပဲထားပါတော့เนาะ20ပြီးရင်ကျွန်တော်တို့ enter ခောက်မယ်ပြီးရင် direction ကျွန်တော်ဒီဘက်ပေးလိုက်မယ် click ချမယ်ပြီးရင်ကျွန်တော်တို့ရေးခြင်းနဲ့ကျွန်တော် test ပေါ့เนาะရေးလိုက်မယ်ပေါ့เนาะတခုခုပေါ့เนาะနမူနာအနေနဲ့ကျွန်တော်ရေးလိုက်မယ်ကျွန်တော်တို့အဲ့လိုရေးလိုက်မယ်ရေးလိုက်ပြီးတော့အပြင်ကိုကျွန်တော်တို့ click တစ်ချက်ချလိုက်မယ်ပြီးရင်ကျွန်တော်တို့ enter ခောက်လိုက်မယ်အဲ့ဒါ test ကဒီမှာအကြီးပေါ်သွားလို့ပေါ့နော်ကျွန်တော်ချုပ်လိုက်မယ်ဒီမှာပြီးရင်ကျွန်တော်ဒီလိုရပြီဆိုရင်တော့တစ်ဆင့်ကကျွန်တော်ဒီကောင်ကို test explode နဲ့ကျွန်တော်တို့ explode လုပ်ရမှာပေါ့နော်ဒီ expert 2လေးကိုဝင်ပြီးတော့ဒီ modify နဲ့ကကျွန်တော်တို့ explode နဲ့ပေါ့နော်ဒီကောင်ကို select မှတ်ပြီးတော့ကျွန်တော်တို့enter ခောက်လိုက်တယ်ဆိုရင်ကျွန်တော်ဒီလိုဖြစ်သွားမှာပေါ့နော် explode ဖြစ်သွားမှာပေါ့နော်ပြီးရင်ဒီလိုရပြီဆိုမှကျွန်တော် 3D view ကျွန်တော်ပြောင်းလိုက်မယ်ပေါ့နော် 3D view ပြောင်းပြီးတော့ဒီမှာဆိုရင်ဒီကောင်ကိုကျွန်တော်တခါတည်း reg enter နဲ့ကျွန်တော်တို့အကုန်လုံးကို select မှတ်လိုက်ရင် select မှတ်ပြီးကျွန်တော် regeneration လုပ်လိုက်မယ်ဒါဆိုရင်သူကဒီဘာဖြစ်သွားလဲဆိုတော့shade of gray နဲ့ပြောင်းကြည့်ရင်ကျွန်တော်တို့ကface ဖြစ်သွားတာပေါ့နော် solid ဖြစ်သွားတာအဲ့လိုဖြစ်သွားပြီဆိုရင်ဒီမှာ jar line တွေပြောင်းအောင်ဆိုဘာလို့လုပ်ရလဲဆိုတော့ကျွန်တော် UNI နဲ့ union လုပ်လိုက်လို့ရတယ်union လုပ်လိုက်လို့ရတယ်ဒါဆိုအကုန်လုံး union ဖြစ်သွားပြီပေါ့နော်တော်ပြကနေကြည့်မယ်ဆိုရင်လည်းအဲ့ဒီအစင်းလေးတွေမပါတော့ဘူးပေါ့နော်ကျွန်တော်အဲ့လိုတစ်ခါလေးလုပ်လိုက်လို့ရတယ်လုပ်လိုက်ပြီးမှကျွန်တော်တို့ဒီဟာကတော့ HQ တင်တာကတော့ဒါပုံမှန်အတိုင်းလုပ်နေကြပြီပေါ့နော်ဒီမှာ HQ ကျွန်တော်တင်လိုက်မယ် HQ ကိုကျွန်တော်တို့150လောက်ကျွန်တော်ထားလိုက်မယ်ပြီးရင် control shift C နဲ့ကျွန်တော်တို့ဒီနားကိုpoint ကောက်မယ်ဒီကောင်ကို select မှတ်မယ်အားလုံးပေါ့နော်အားလုံးကို select မှတ်မယ်ပြီးရင် enter ခောက်မယ်ပြီးရင်ကျွန်တော်ဒီမှာ frame ကိုပြောင်းလိုက်မယ်ပြီးရင် control V နဲ့ကျွန်တော်တို့ဒီလိုကိုလိုချင်တဲ့အလှည့်ကိုအဲ့လိုထောင်လိုက်မယ်ဆိုရင်လည်းရတယ်ပေါ့နော်ဒါဆိုရင်ဒီလိုအစင်လေးတွေနဲ့တော့ကျွန်တော်အလွယ်တကူရတာပေါ့နော်ပို့ပြီးတော့ဒီကောင်လေးတွေချောချောမှုရခြင်းတော့တေချာလေးအဲ့ဒါကြတော့ကျွန်တော်တို့ detail လောက်ရမလို့ဖြစ်နေတာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒါလေးကလည်းကျွန်တော်တို့တကယ်အသုံးပြုခြင်းတဲ့လူတွေအတွက်ဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်